စုရီကအင်ဂျင်မဲ့ကောင်လေးကိုသမီးယုံတဲ့အဖေဒီပြိုင်ပွဲမှာသူ့ကိုပြန်ခိုင်းလိုက်ပါပြောတော့တထေးကြီးကသဘောတူလိုက်တဲ့စဖိုမှုကဒါဘလို့ဖြစ်နိုင်မှာလဲသူ့လိုအင်ဂျင်မဲ့ကပြိုင်မဲ့အတူတူအရှုံးပေးလိုက်တာပဲကောင်းမယ်လို့ပြောလိုက်တယ်ပရိသတ်တွေကလည်းဒီပြိုင်ပွဲကတထေးကြီးရဲ့ဟိုတယ်ဘက်ကရှုံးမယ်ဆိုပြီးထင်ကြီးပေးနေကြတာပေါ့အဲ့အချိန်ပြိုင်ဖက်စဖိုမှုကမင်းကနဲ့ပြိုင်မလားဆိုပြီးကောင်လေးကိုမေးလိုက်တဲ့စဖိုမှုအလုတ်ကမင်းရဲ့ရီမှန်းချက်ဆိုရင်ဒီနေ့ဟာမင်းအတွက်အခွင့်အရေးပဲဆိုပြီးပြောလိုက်ပါတယ်ငါရင်ဆုံးဓာတ်ကင်ပြမယ်ဆိုပြီးကန်ထဲကငါးကိုကင်လိုက်ပါတော့တဲ့တမရာကြီးနဲ့အတူပရိသတ်တွေအားလုံးကဒီမျိုးနွယ်ရဲ့ဓာတ်ကင်ကျွမ်းကျင်မှုကိုမြင်တော့အံ့ဩကုန်ကြတယ်ပရိသတ်တွေကလက်ခုပ်တီးကြပြီးတမရာကြီးကလည်းတကယ်ကောင်းမွန်တဲ့ဒီမျိုးနွယ်ရဲ့ဓာတ်ကင်ပညာပဲလို့ချီးကျူးလိုက်ပါတယ်ပြန်ဖက်စဖို့မှုကကဲအခုကောင်လေးလည်းပဲဆိုပြီးစိန်ခေါ်လိုက်ပါတယ်ကောင်လေးကမျက်စိမိတ်ပြီးအာယုံဆိုင်နေချိန်လူတွေကမနိုင်လို့အိတ်ချင်အောင်စောင်းနေရလားမသိဘူးရှုံးမှပါလို့အပြစ်တင်နေကြတာပေါ့အဲ့ချိန်ကောင်လေးမျက်စိဖွင့်လိုက်တဲ့အခါကောင်လေးရဲ့မျက်စိဟာငါးရဲ့အယိုးတစ်ချောင်းချင်းစီကိုဖောက်ထွင်းမြင်နေခဲ့တယ်ကောင်လေးကငါးကိုကင်လိုက်ချိန်မှာပရိသတ်တွေကဘာမှထူးဆန်းမနေပါဘူးဆိုပြီးအပြစ်တင်ခဲ့တယ်တထေးကြီးကလည်းစိတ်တက်ကြနေခဲ့တာပေါ့အဲ့နောက်မှာစဖိုမှုနှစ်ယောက်လုံးသာအသားပန်းကန်ကိုယူပြီးတမရာကြီးစီကိုလာပြပါတော့တယ်တမရာကြီးကပြိုင်ဘက်စဖိုမှုရဲ့အသားကိုကြည့်ပြီးအရန်ကောင်းတယ်တကယ်ကိုပါလွှာပြီးပညာပါတယ်ဒီမျိုးနွယ်ရဲ့ဓာတ်ကင်ပညာပဲဆိုပြီးချီးကျူးလိုက်ပါတယ်ပြီးတော့ကောင်လေးရဲ့အသားကိုကြည့်တဲ့အခါပရိသတ်ကအသားလိတာထူတယ်ဘာမှထူးခြားမှုမရှိဘူးလို့အတန်တွေထွက်လာတယ်စဖိုမှုကောင်းဆောင်ကလည်းတွားပါပြီကွာဆူဆူရွရွကိုအဆက်ကွဲတာပဲလို့ပြောလိုက်တော့တထေးကြီးလည်းစိတ်ပြတ်သွားခဲ့တယ်ပြိုင်ဘက်တထေးကတမရာကြီးအဖြေကရှင်းနေပြီမို့ပွဲရဲ့အနိုင်ရသူကိုကြီးညာပေးပါတော့လို့ပြောလိုက်ပါတယ်တမရာကြီးကဟုတ်ပြီငါကြီးညာမယ်ပထမအချီရဲ့အနိုင်ရရှိသူကတော့လို့ပြောတော့ပရိသတ်တယောက်ကဟိုမှာကန်တဲ့ကငါးကိုအမြန်ကြည့်လိုက်ကြဆန်းလို့အော်ပြောလိုက်ပါတယ်ကောင်းလေးကင်ထားတဲ့ကန်တဲ့ကငါးကအသက်ရှူပြီးရေကူးနေတာမြင်တော့အားလုံးအံ့ဩသွားကြတယ်တထေးကြီးကငါးကအသားလိထားတာတောင်အသက်ရှူပြီးကူးနေလုံးပဲသူ့ရဲ့အယိုးဖွဲ့စည်းပုံကလည်းမူလအတိုင်းရှိနေသေးတယ်ကဘာမှာငါမမြင်ဘူးသေးတဲ့ဓာတ်ကင်ကျွမ်းကျင်မှုပဲလို့ပြောလိုက်တော့ပြန်ဖက်ဆောက်ဖို့မူကကြောက်လန့်ပြီးမဖြစ်နိုင်ဘူးလို့ပြောလိုက်ပါတယ်တမရာကြီးကလည်းအရန်အံ့ဩပြီးကြည်နေခဲ့တယ်စူရီကချက်ချင်းပဲတမရာကြီးအနိုင်ရရှိသူကိုကြီးညာပေးပါပြောတော့တမရာကြီးကငါကြီးညာမယ်အနိုင်ရရှိသူကကောင်းလေးပဲလို့ပြောလိုက်ပါတယ်